ဆုံးခါလက်နကైအဖွေစီအမ်ညာပြားရှိရဲ့ရှမ်းပြည်ထမ်းမှာစစ်ကောင်စီရောတိုင်းဒါလက်နကైရောတက်တာဆုဆောင်တဲ့နေရာမှာအပြန်အဆိုင်အတင်းကြပ်ပိလုပ်နေကြပါတယ်။စာဝွင့်နေရဲ့ခက်ခဲနေတဲ့ဒီကာလအတွင်းမှာတိုင်းဒါလက်နကైရောစစ်ကောင်စီရောတက်အင်အားကြီးမာလာဖို့အတွက်ဒစိုင်းမမတ်ပြိလုပ်လာတာတွေကိုတွေးနေရပါတယ်။ ဖေဖော်ဝါရီလ10ရက်နေ့မှာလဲရှံပီပြောင်းလဲထူထောင်ရဲကောင်စီရှံပီတက်မြောက်အား CSSSA အနေနဲ့လဲရှံပီအတွင်းမှာ meeting နေထိုင်တဲ့သူတွေအားလုံးအသက်60နှစ်ကနေ45နှစ်အထိလူမျိုးပါလာ जा မမွေရှံပီမျိုးသားရဲ့အထက်တာဝန်ထမ်းဆောင်နိုင်ဖို့စစ်မှုထမ်းမယ်ဆိုပြီးတော့ထုတ်ပြန်ခဲ့ပါတယ် ထို့ထောက်ပြန်ချက်ထဲမှာတော့ပြပတ်ကိုရောက်ရှိနေတဲ့သူတွေစစ်မှုပြန်လာထမ်းဆောင်ဖို့နိုင်ငံခြားကိုမိသားစုလိုက်ထွက်ပြေးတန်းဆောင်လာခဲ့ရင်ကြန့်ရှိနေတဲ့နေအိမ်အုတ်စာတွေကိုတင်းစဲတွားမယ်လို့យေတာထားပါတယ် ACS NSAE ပြောရေးဆိုခွင့်ရှိသူပုံမူစိုက်ကမ်ဆမ်ကတော့နေရဥပဒေကတော့အရင်ကတည်းကရှိထားပြီးအခုလို့နေရတန်းယူမယ်လို့ကြေညာခဲ့တာကနေအိမ်ချန်တွေကိုရောင်းပြီးနိုင်ငံခြားတွားတာတွေကိုတားမြစ်ဖို့ဖြစ်တယ်လို့အခုလို့ပြောပြပါတယ် ពន្តិលិង្គមានតែមិនតាំងចូលគាត់ក៏អងនំឡាយមកអតិកាវីដេអូនេះអីឆានមួយយ៉ាងពីនិងងជាតွားដល់កូតាមិញណែអងបို့ឌូរត់ទៅពីលានិជាពូបို့មីយ៉ាមូវារ៉ាដល់អេសអេសអេយេអុបឈងយីលោកງານទេប៉ាឯតាក់មួយយ៉ាងចាំមកអាយង ুই ឆាតាដល់មតាមិញនិអីណែតងយ៉ាងរីកូមិនស្ွင့်ពិតដល់ចោពូតាមិយាដល់ စာရွယ်ပြန် ACRSSA ထမှာစစ်မှုထမ်းမယ်ဆိုရင်စစ်ကောင်းစီရဲ့စစ်မှုထမ်းဥပဒေကနေကင်းလွတ်ခွင့်ရမယ်လို့ ASEAN SA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးဆိုင်ကံစံကအခုလိုဆက်ပြောပြပါလာတယ်။ဟောကံကြံခါမှမကြည့်ခလူအံတေင်းပင်းပင်းဆုကမှတော့ကြည့်ကော ACRSSC မှာစစ်မှုထမ်းရင်တော့ကင်းလွတ်ခွင့်ရမှာပါစစ်ကောင်းစီကကြောက်ယူတာလေတို့တို့ရဲ့ဥပဒေပဲလေပြီးမှကလူတွေကိုပဲစစ်တာကောက်မှာပေါ့ရှမ်းပြည်သားတွေအနေနဲ့မဆိုင်ဘူး ချန <S preach ers> ်ပ so ီဒူတွေအနေနဲ့စစ်ကောင်စီမှတာဝန်ထမ်းဆောင်ဖို့မလိုဘီဒူတွေကုတ်တဘောစင်တာအရဆုံးဖြတ်ရမှာပေါ့တဖက်မှာလည်းစစ်ကောင်စီဝါဒဖြန့်တယ်လီဂရမ်ချန်နယ်ထဲမှာအစီအလက်များရေးထုတ်ထားတဲ့တိုင်တာလက်နက်ကင်တက်ဖွဲ့တွေဟာစစ်ကောင်စီသက်တာဆူဆောင်းတဲ့နေရာမှာကူညီကြွားမယ်လို့စစ်ကောင်စီဝါဒဖြန့်တယ်လီဂရမ်ချန်နယ်တွေမှာပြန်နှံလာခဲ့ပါတယ်။ထို့နောက်ဖေဖော်ဝါရီ၁စက္ကူရနေ့မှာတော့ ACRSSA အနေနဲ့လည်းသက်တာဆူဆောင်းဖို့ထောက်ပြန်ချက်တွေထွက်လာခဲ့တာဖြစ်ပါတယ်။ ဒီကိစ္စနဲ့ပတ်သက်ပြီးတော့ ACRSS အနေနဲ့ကတော့ NCA လက်မှတ်ရေးထိုးထားပြီမဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာမနေဘူးလို့အခုလို့ဆက်ပြောပါတယ်။အော်မှန်တယ်ခါအဲ့တော့လုံ NCA နန်း NCA နန်းဘာမှမပြောဘောကွတက်တက်ဘောနဲ့ခဲ့လဲဘောဟိုကွတူတော့ NCA ရဲ့အသေးပြာတော့တဏ္ဏံလုံအစ်ခက်ရက်ဆေးရေးပြီလေတခြားအလုပ်တွေနဲ့မသက်ဆိုင်ဘူး။အောက်ချုပ်ရေးပိုင်းလေကျွန်တော်တို့နေမှာကျွန်တော်တို့ဥပဒေနဲ့အုပ်ချုပ်တယ်။ကျွန်တော်တို့อ่ะလေ2008ဖွဲ့စည်းပုံအောက်မှာမနေဘူး။ စက်ကောင်စီကလည်းတတဆူဆောင်းနေတဲ့အချိန်အခုလိုနိုင်ငံရေးရည်တီချက်အတိလင်းမပြနိုင်သေးတဲ့ RCSS သက်ဖွဲ့အနေနဲ့ရှမ်းတော်လိုင်ရဲ့အဖွဲတွေပူပေါင်းနိုင်ဖို့ကိုအရင်ဆုံးလောက်ဆောင်တင်တယ်လို့ရှမ်းလူငယ်ကောင်းဆောင်သူကအခုလိုပြောပါတယ်။ဟွန်ကျွန်တော်ဒီထုတ်ပြန်ချက်ပုံမှာကျွန်တော်လူငယ်တယောက်အနေနဲ့ပေါ့တွေ့အနေနဲ့ကျွန်တော်အမြင်မှာတော့ဒီဟာကအခုလောလောလောယာမဲ့အရာတွေမဟုတ်ဘူးเนาะဒီဟာက ကျွန်တော်တို့အမြင်ပါပေါ့အာဆီယံကဒီဒီထုတ်ပြန်စစ်မှုစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေအဆိုချောင်းထုတ်တာထက်အရင်အရေးကြီးဆုံးလုပ်တဲ့အရာတွေကဒီရှမ်းလူမျိုးရေးထဲမှာရှမ်းလူမျိုးတွေထဲမှာရှမ်းဒေါ်လာကြီးတွေထဲမှာအစွဲလို့ပေါင်းစည်းမနိုင်မလဲဆိုတဲ့ဟာကိုအရင်ဦးစားပေးလှုပ်ဆောင်ကြရမယ့်အရာတွေဖြစ်တော့ကျွန်တော်တို့လူငယ်တွေအမြင်ပါเนาะကြောအမြင်ပါဗောနော် တို့လိုအထုတ်နေတဲ့ဒီနေရာဒေတာတွေမှာတော့တို့လိုလုံခြုံရေးကောင်းကောင်းမပင်းနိုင်ဘူးလူခွင့်ရေးချိုးဖောက်မှုတွေကိုတော့မှကောင်းကောင်းမကင်မကင်တွေ့နိုင်နေတဲ့အချိန်မှာဒီလိုမျိုးဗီဒီယိုလူသူတွေကိုဖိအားပေးပြီးတော့လှုပ်ဆိုင်ခိုင်းတဲ့အရာတွေကအာနာရှင်နဲ့လှုပ်ရက်တွေပဲအာနာရှင်စနေတဲ့လှုပ်ရက်တွေတွေလို့ကျွန်တော်တို့မြင်တာပါနော် တန်ယုံတွေနဲ့ဆက်ကိတ်တွေမှာလူတွေတန်းစီပြီးဗီဇာရဖို့အတွက်စောင့်ယူနေကြတာကိုကြည့်မယ်ဆိုရင်ပြည်သူတွေစိတ်မှုမထမ်းချင်ဘူးဆိုတာဟာတတ်တေတခုဖြစ်နေပါတယ်။တိုးတော့ဂျပန်ကလည်းတိုင်တာလက်နက်ကင်ဂျပန်ထဲဝင်းချင်းပေမဲ့လည်းယူရချက်ပန်းတိုင်ပြောင်းနေတဲ့အတွက်ကြောင့်လူငယ်တွေနိုင်ငံခြားသွားဖို့ရွေးချယ်ခေတာဖြစ်လေလို့သူကအခုလိုဆက်ပြောပြပါဗျာ။ ဒီအခုစစ်တန်းဦးရိုင်းတားလက်နက်ကိရိထိုးလိုက်တဲ့စစ်မှုမထမ်းမနေရဥပဒေကလူငယ်တွေကိုအကျိုးတူတော့လောက်တဲ့လူငယ်တွေအကျိုးရှိနိုင်မဲ့လို့အကြောင်းပြချက်ခိုင်ခိုင်လုံလုံမရှိဘူးလို့ပြောခြင်းတကယ်လို့အကြောင်းပြချက်အဲခိုင်ခိုင်လုံလုံလူငယ်တွေကခိုင်ခိုင်လုံလုံရှိပြီးတော့လူငယ်တွေစစ်မှုထမ်းနိုင်ငံအတွက်ဒီလိုမျိုးကောင်းကျိုးတွေတော်မျိုးတော်မျိုးရှိလာနိုင်တယ်ဆိုတဲ့အမှခံချက်ရှိနေတော့ လူငယ်ရွှေပြေးမမဟုတ်အာတိုင်းတားလက်နက်ไก่နေလဲအဲ့လိုမျိုးပဲတူရရေးရေးတီချက်ရင်းမှန်ချက်ပန်းတိုင်ไข่ไข่လုံလုံးချပြနိုင်ပြီးတော့လူငယ်တွေစဉ်မှုလာထမ်းပြီးတော့လှုပ်ဆောင်တွားရင်ပြီတူလူထူအတွက်အချိုးရှိနိုင်မဲ့ไข่လုံတွက်တက်တီထောက်ပြနိုင်တော့တူရစဉ်မှာစဉ်မှုစဉ်မှုတော့ထမ်းဘုံငယ်တွေအဝင်နေမမဟုတ်ဒီလိုမျိုးပြောကြိုးရှင်းပါလေကျွန်တော် အခုလိုစားဝတ်နေရေးစက်တဲနေတဲ့ကာလမှာပီတူရယ်စစ်မှုထမ်းဖို့အတွက်ကိုဝမ်းစာကိုဖြည့်ရှင်ဖို့အတွက်တာဂျိုပန်လောက်ဆောင်နေရတဲ့အချိန်ပဲဖြစ်ပါတယ်စစ်မှုထမ်းဥပဒေအတတီထွက်ပေါ်လာပြီးတဲ့နောက်ပိုင်းမှာတော့လူငယ်တွေပီတူရယ်ပြပကိုထွက်ခွာဖို့အတွက် ਨੇ ဆက်တရာထိုင်းတန်ယုံတွေမှာတန်းစီပြီးစောင့်နေကြတာတွေလည်းမြင်တွေ့နေရပါတယ်ကျွန်တော်ကတော့စိတ်စင်လန်ပါ